Tem do Paré, o Monte Paré, se torna até o Homem Paré, os homens, não? Em Guiné-Bundi Paré, o homem em Guiné-Bundi na Uparo, não? Tu não vê a desdu, se o Vizobumu se Paré, o Bumu também Paré, o Lipidau, não? E aplica esse cara, se o nível, tu não olha, se o nível, se o nível, aplica esse, é tu aluno, se não sim, é tu não olha, o Gafinha Paré, é a Nita, ela vai se dizer, não? Dutia de cow, well, it was in a pome, a chain car or general, a bujile, ultima silata movie, a tribute, some check, who chabra or town, piano, so that the metagin, no, or in a tip of Mavano. I said, I hear young Chinova, or a piano, or Yonchimuge, or Lida Murishinova. Hello, there's no Samuara, Yonchimuge, Yalu, a Pisopino, or the new bomb. No, the Lord, they became a ตุ๊ตาวตุเทเนนี่ตากุตากุเทนี่ตาโหตัวละมาโทซะแล้วโจยไม่ปิดะเรบุสรเปอร์เซ็นชิดิวเลยน้อมมานําเลยอะนี่กันนี่จ้ะเตียวเวนาก็ 送别版的妈没修，对吧？那现在的包新老外修，那general路的对了，啊，对，对，蒙古来，不上不了，对了，对了，general啊，定价了吧？人家一说那边说，人，干那里我打开来了，直接楼下木的阿龙，也是我路的，那边general你那个，奶奶也说那个没有，那说那边的包，general不要你，讲起来吧。好，给谁？送别版搞吧，标吧嘞？送别版搞了，标了个。 ဒီသင်္ခေတတဲ့ဒီမိုကရေစီလုပ်မယ်ပေါ့ဒီသင်္ခေတကကြိုးစားတဲ့ဖြောင်းမှတ်တယ်ပေါ့သူအနေနဲ့တကယ်ဆိုးစားစားလုပ်နေပါတယ်ပေါ့ကျွန်တော်တို့ကလည်းညီညာရဲ့အတွက်ဆိုရင်ဒေရန်တကားဖွင့်လာတယ်အဲ့ဒါမလို့ဥက္ကချင်းမဲ့မှာကြီးကြတိုင်နေတဲ့ရှမ်းမဲ့မှာကြီးကြတိုင်နေတာလေကျွန်တော်တို့ဘက်မှာလည်းစီးရလှောက်ရှားနေတာလေအဲ့ဒါလေအကုန်လုံးရဆိုင်ရမယ်ရဆိုင်ပြီးတော့ဖြစ်န
နေမှုမျိုးတွေဖြစ်ရမယ်။အဲထုံမျိုးရေးတော့ဘာလို့ဆိုတော့ကျွန်တော်ခြားချားနေတာကြားပြီးဒီတန်ခံရတဲ့ငြိမ်းချမ်းရေးပေါ့လေ။အဲကျွန်တော်တက်တဲ့ဖျားပေးပြီးတော့အတင်းငြိမ်းငြိမ်းချမ်းနိုင်တာမျိုးတော့ဒါမှဖြစ်တဲ့မှုပေါ့။သမရဦးသိန်းစိန်အစိုးရအသစ်ကတကယ်ပဲတည်တံ့ခိုင်မြဲတဲ့ဟိုငြိမ်းချမ်းရေးကိုလိုလားတယ်လို့ဦးဒေးဗစ်ဒါကပေါ်တို့အနေနဲ့ယူဆပါလားရှင်။အဲ့ဒါအဆောင်ကြည့်နေတာပဲ။ဟိုနိုင်ငံရဲ့အကျဉ်းသား2000ရှိတယ်။အဲ့ဒါလွတ်တာလားနေရာလားလွတ်တယ်။နောက်ပြီးတော့ကချင်ဘက်မှာလည်းအခုအချိန်မွေးတွေတုံးပြီးတော့တိုက်ခိုက်လာတယ်လို့ပြောတယ်။အဲ့ဒါကဒါစစ်ရာဇဝတ်မှုပဲ။အဲ့ဒါတွေကသူ့အနေနဲ့ကဒါတွေချက်ချင်းပြန်ဆိုင်ရမယ်။ကိုနေနေတာအမှသာစူးစမ်းနေတာတော့ကျွန်တော်တို့သိတယ်လူမျိုးတွေရှင်မျိုးတွေစိုးရတရားဖြစ်ဖို့သူစူးစမ်းနေတာတော့ဒါအမှမဲလို့ထင်ပါတယ်ဒါမဲ့လို့သူအနေနဲ့အောင်မြင်လုံနိုင်မလုံနိုင်တော့ဒါမသိဘူးငြင်းငြဲရလဲအဲ့ဒီပုံမှာအများကြီးကြည့်ပါတယ်ဟုတ်ကဲ့ဟိုနောက်တစ်ဆင့်အနေနဲ့ရောဘရော့လောက်တွေ့ဖို့အစီအစဉ်ထားပါလိမ့်ရှင်အဲ့ဒါတော့တို့အပေါ်မှာကြည့်ပါတယ်ကျွန်တော်တို့ပေးလိုက်တဲ့ဟာလား free conditions တွေပေါ့ကြိုတင်တမှတ်ဖြစ်တယ်တို့ဘယ်လိုလုံနိုင်လဲမလုံနိုင်ဘူးလားဒါကြည့်နေပါနောက်ချက်ကရှိတာကတကယ်တမ်းအဆင့်မြင့်ဒီတန်းခိုင်တဲ့ညဉ့်ညာရဲ့ဆိုရင်လည်းကျွန်တော်တို့ဒီတစ်ခွက်ချင်းနဲ့လိုက်ပြီးတော့ဆင်းနေလို့တော့မဖြစ်ဘူးအဲကျွန်တော်ရှိထားတဲ့မူကတော့ပနာမအနေနဲ့တစ်ခွက်ချင်းဆွေးနွေးမယ်တကယ်တမ်းအဆင့်မြင့်ဆွေးနွေးမယ်ဆိုရင်တိုင်းကမဟာမိတ်ဖွဲ့စည်းအနေနဲ့ဆွေးနွေးဖို့လိုတယ်အဲ့ဒါမှရမယ်မှန်မယ်ပေါ့ဗျာ KNU ဒုတိယဥက္ကဋ္ဌဒေးဗစ်တာကပေါ်ပြောသွားတာပါအဲကြောင့်ပြန်လာတယ်ဆိုလို့ရှိရင်ကျွန်တော်ညဉ့်ညာအဖွဲ့အားရရှိရင်းနှီးချက်ကမရှိတော့ဘာကြောင့်မရှိလဲဆိုတော့ကျွန်တော်တို့နှာအဖကပြောလာပါတယ်ချက်ကြီးတဲ့လူတွေကျွန်တော်ဖွဲ့စည်းကချက်ကြီးတွေကိုဟာတက်ကနေထွက်ပြီးတော့မှပါတီထောင်တို့ကအဲ့ဒါကျွန်တော်တို့ရုပ်ကပွဲဝင်ကိုပြောတယ်အကြံနဲ့အသိငယ်တဲ့လူတွေကြတော့လက်နဲ့ပြန်ဖြုတ်သေးပြီးတော့မှငွေကြေးဆောင်တဲ့ပုံစံမျိုးတွေအတွင်နဲ့ကာကွယ်ဦးစီးချုပ်ရဲ့လက်အောက်မှာအမှုထမ်းဆောင်ကိုပြောပါတယ်ဟောပြန်စဉ်းစားကြည့်တဲ့အခါကျတော့ကျွန်တော်တို့ညီညာရင်ဖွဲ့တဲ့မှာပါတီထောင်ပြီးတော့မှနိုင်ငံရေးလုပ်နိုင်မယ့်လူပါမရှိဘူးအဲ့ဒါတစ်ချက်နောက်တစ်ခုကဂျန်နဲ့ကျွန်တော်တို့ရဲဘော်ရဲဘက်တွေကအသွင်တစ်မျိုးနဲ့ပေါ့နော်ဒီကာကွယ်ဦးစီးချုပ်အောက်မှာကျွန်တော်တို့နေပြီးတော့မှဟာလာသူခိုင်းတယ်ဒါကာကွယ်ဦးစီးချုပ်ခိုင်းတဲ့ညွန်ကြားချက်အတိုင်းကျွန်တော်လုဆောင်ရမယ်ဆိုရင်တော့ကျွန်တော်အနေနဲ့ဘယ်လိုမှမဖြစ်နိုင်မဖြစ်နိုင်ဆိုတော့ကျွန်တော်တို့မဖြစ်နိုင်တဲ့အတွက်
sesen ni mesu ni jono doka jono shadu ke pime suka jono. Ada zaman tu jono jantan lah jenis pade. Uma jauh tu abis tu, bujuk tu mau ni ni, tu ni tu ruh ye jengon ni jauh tu abis tu. Tu ruh tu ruh yang tak jengon kah lah mau ya. Bebe tu ada bebe lala, ada na apa ni, sa apa ni. Ada tu ruh yang tak jengon kah ni, bebe tu ada. Tukar kau nol hilai pido ma, ada tu ruh putih ni. Suro, bujuk tu mau ni ni akeh akeh si pade. Biar jenis agari ulah. Tapi biro pun ini membiar naik dan ditanam tu masih deh. Lepas ini halap belok kau mula. Untuk roti na apa terbawa tu mada ni, kunci je jam mada ni. Lepas ni anita tu masih bar. Aci kiri jalan na apa leh tadi hobi daro, turu malo pilih daro ya. Leong ni dari jalan turu malo. Saya tak cari panjang masih bar. Uniform mungkin naik upah naik masih naik dek masih bar. Tapi luji suruh lepas ni membiar ye daro ya. Tujuh walai saya tak cari terus dua lap. Tu orang tu tua tua lah dekat tu ada tu, tu orang yang jah, lelaki lelaki dari cewa lagi ni, okay, jadi dia mula lah, sejak jauh dah mula siap. Entah macam mana, pemain macam ni suruh, aku nak jono pemain jah tu, ada cewa yang luar, tak kah ni tua tua dapat di luar jah, luar dia luar ni mana mahu bawa, jono tu bawa bawa lah, ada tua bi, tak kah ni luar luar tua tua bi, dapat di luar ngan luar ni bisu, malu ni bisu, tak kah ni otomatik tua tua bi, tua tua tu di dalam aku tu, tenchok ni mana, no, luar tenchok mana, ada cewa yang tua tua suruh siapa, luar ngan pemain di dalam aku tu mana tenchok, okay. Tapi kalau nak tak asyik jangan fokus ini, anda apa yang asyik tak bongsan, fokus bongsan jangan fokus ini, fokus ini solusinya, anda jangan sih ni tak ni yang jodoh yang belum pun ada, yang asyik dah tahu yang lawas dah, asyik jadi dulu jangan cuit doang, solusinya, ni jangan tak fokus ini ni tarik jangan memilih, solusinya, jadi doang, jadi doang. Lawa mahu jangan lawa jauh lagi, lumai lumai yang terputus ni, kita termaari. ยูฟ่าชิลล์บ้านเรียกบ่ออ๋อคุณนี่ทายผู้เป็นหรออ๋อคุณนี่ทายผู้ชายหรอเฮ้ยได้หรือไม่น้องจ๊อกมาเมื่อยแล้วเมื่อยรบกวนเดียวเฮ้ยรบกวนเดียวเล็บหล่อนั่นเล็บเรียกบ่กลาสต์ลิชิมาชิลล์หรอสมาร์ทโฟนเด็กใช้ทบ่โต๊ะกาเดียวพ่อหมอชิลล์หรอเมื่อยแล้ว